ဦးလေးငါမင်းစီတော့တက်လက်တက်နိုင်နော်ခဏနေအကူလိုက်ပြောလိုက်ခဏကြီးဘူချုပ်ဘူးမင်းအောင်လည်းပြောဘူချုပ်မင်းအောင်လည်းအုပ်ချုပ်လို့ပြင်ဘူးတိုးတဲ့မြန်မာနိုင်ငံဘယ်နေရာမှာရှိတော့ပြောပြဒီနိုင်ငံလုံးစုပ်ပြတ်တဲ့နေအောင်အမှန်ခါမှာကျတော့လို့ပေါ်မှာပဲနော်ဟုတ်ကဲ့အားလုံးချီလာဆိုတော့မြန်မာများခင်ဗျာဒီနေ့2026ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ပါဗျာကျွန်တော်လည်းခကြီးထွက်နေရတယ်ဗျာနော်TikTok မှာမတင်ပြဘူးဗျလိုက်လေးတော့ကျွန်တော်တင်လိုက်တယ်နော်အဲ့တော့အခုလူပြောများနေတာဟုတ်လားကျွန်တော်တို့နိုင်ငံတော်ကြီးကတက်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဒါလူမြင့်ကွင်းကနေ9ရက်ကျော်တော့အဲ့ဒါမထွက်လာဘူးပေါ့ဗျာလူမြင့်ကွင်းမထွက်လာဘူးအဲ့ဒါကိုတော်တော်လေးဝေဖန်ပြောဆိုအမျိုးမျိုးပြောနေကြတယ်ဗျာနော်အမျိုးမျိုးပြောနေကြတယ်အဲ့တော့ကျွန်တော်တို့နိုင်ငံတော်ရဲ့အခြေအနေကိုပြန်ကြည့်ရင်ဟာလား2021ဒါဖေဖော်ဝါရီရက်နေ့အာဏာထိန်းပြီးတဲ့ကဟာလားကိုဗစ်ရောဂါကပ်ပြီးနောက်တစ်ခါမုန်တိုင်းနေပြီးနော်မုန်တိုင်းနေပြီးနောက်ပြီးတော့ငလင်ပြီးဒါသဘာဝဘေးအန္တရာယ်တွေရောနောက်ပြီးတော့ဒါကျွန်တော်တို့ဒါဝန်ထမ်းတွေ CDM လုပ်တယ်ဟာလားနောက်ပြီးစုပူအကြမ်းဖက်ကြတယ်အများကြီးပဲဗျာနော်တခါစီးပွားပိတ်ဆို့ဒဏ်ခတ်တယ်ဟုတ်လားမြန်မာနိုင်ငံကိုဝိုင်းပြီးတော့ဟုတ်လားပေါ့ကျင်ကြတယ်နော်နောက်ပြီးတော့ဒါဂမ်ဘီယာကတရားစွဲတဲ့ကိစ္စ ICG ကိစ္စအများကြီးပဲဗျာဒါတွေကိုတော်တော်လေးကိုနော်အခက်ခဲကြတဲ့အများကြီးနော်ဖြည့်ရှင်းခဲ့ရတာနော်ကျွန်တော်တို့ဒါနိုင်ငံတော်အကြီးအကဲနဲ့နိုင်ငံတော်အစိုးရအနေနဲ့ဖြည့်ရှင်းခဲ့ရတာနော်တယုံတယုံဟိုတာဖြစ်လို့တော့ဟုတ်လားတယုံတယုံလောက်ဆိုရင်တော့ဗျာဒီတိုင်းပြည်ကြီးကဒီလောက်အခက်ခဲနေတယ်နော်ပြိုလဲသွားနိုင်တယ်နော်ပြိုလဲသွားနိုင်တယ်နော်ဒီကြားထဲမှာဟုတ်လားကျွန်တော်တို့ဟုတ်လားအမျိုးမျိုးထုံးတဲ့စစ်ရေးရအမျိုးမျိုးထုံးတဲ့တော့ဗျာနေမြေတွေဟုတ်လားတစ်ဖက်နိုင်ငံတွေရဲ့အားပေးမှုနဲ့ဟုတ်လားနေမြေတွေကိုသိမ့်ပိုက်တာတွေဟုတ်လားအများကြီးပဲဗျာနော်အဲ့ဒီစစ်တီဖြစ်တာကလည်းနေမြေတွေကျွန်တော်တို့ဆုတ်ခွာခဲ့ရတယ်နော်အဲ့ဒီနေမြေတွေပြောင်းလာဖြစ်အောင်လုပ်ရတယ်အများကြီးပဲဗျာနော်တုံးတိုင်းလွယ်တဲ့ကိစ္စမဟုတ်ဘူးဗျာအဲ့ဒါကိုကျွန်တော်တို့နိုင်ငံတော်ကြီးကဟုတ်လားခေါင်းအေးအေးနဲ့ထားပြီးတော့နော်ဖြည့်ရှင်းနိုင်ခဲ့တယ်ဗျဖြည့်ရှင်းနိုင်ခဲ့လို့လည်းဒီ9နှစ်တာကာလကိုနော်အောင်မြင်စွာဖြတ်သန်းနိုင်ခဲ့ပြီပေါ့ဗျာဖြတ်သန်းနိုင်ခဲ့ပြီးတော့နော်သူလည်းနည်းနည်းမောပြီးပေါ့ဗျာနော်သူနေရာမှာနေကြည့်ကြပါသူလည်းနည်းမောပြီးပေါ့ဗျာတုံးတိုင်းလူဆိုရင်တော့နော်တန်းပြည်ပြိုလဲသွားနိုင်တယ်ဗျနော်သူဖြတ်သန်းခဲ့ရတာဟာနော်ကျွန်တော်တို့ဟလာဗိုလ်ချုပ်မှုကြီးမအောင်လဲဖြတ်သန်းခဲ့ရတဲ့ခါတုံးတောင်လူဆိုတိုက်ပြည်ပြိုလဲသွားနိုင်တယ်သူကခေါင်းအေးနဲ့အေးစေးတည်ငြိမ်စွာနဲ့နော်ဖြတ်သန်းနိုင်ခဲ့တယ်ဗျနော်ဖြတ်သန်းနိုင်ခဲ့တယ်လူတယောက်ရဲ့အရေးချင်းဆိုတာကတကယ်ဒုက္ခရောက်တဲ့အချိန်မှာနော်အဲ့ဒါပေါ်တယ်ဗျနော်ဒုက္ခရောက်တဲ့အချိန်မှာနော်အဲ့ဒါအရေးချင်းကပေါ်တယ်နော်တကယ်အောင်မြင်နေတဲ့ဟုတ်လားဒုက္ခဖြစ်နေတဲ့အချိန်မှာနော်လောက်ရတာလွယ်တယ်ဗျနော်လောက်ရတာလွယ်တယ်နိုင်ငံတော်ကြီးအစိမ်ဟုန်နဲ့ဖုတ်ပြူတိုးတက်နေတဲ့နိုင်ငံတော်ကြီးငြိမ်းချမ်းတဲ့အချိန်မှာလောက်ရတာလွယ်တယ်နော်နိုင်ငံတော်ကြီးမငြိမ်းချမ်းတဲ့အချိန်နိုင်ငံတော်ကြီးမှာဘက်ပေါင်းစုံနော်ထိုးနှက်မှုတွေခံရတဲ့အချိန်မှာလောက်ရတာခက်တယ်ဗျနော်ခက်တယ်အဲ့ဒီမှာအရေးချင်းကပေါ်တော့ဗျာနော်အခုကတော့ဒါကျွန်တော်တို့တက်ချုပ်ကြီးကဒါလူမြင်ကွင်းမထွက်ဘူးဆိုတာလည်းမကြခင်အပြောင်းလဲဖြစ်တော့မှာဗျာနော်မကြခင်အပြောင်းလဲဖြစ်တော့မှာဆိုတော့သူလည်းနားနားနေပြီးတော့ကောင်းအော်ဒါနဲ့ပေါ့နော်လာမယ့်အပြောင်းလဲကိုကောင်းစွာပြောင်းလဲနိုင်အောင်နော်နားနားနေပြီးတော့သူအစီအစဉ်တွေနော်လှုပ်တိလှုပ်ထိုက်တာတွေအစီအစဉ်တွေချနေတာဖြစ်ပါလိမ့်မယ်ဗျာနော်အဲ့ဒီပုံကိုလည်းနော်ဟိုဒါမဖြစ်ကြပါနဲ့နော်အမျိုးမျိုးမပြောကြပါနဲ့ဗျာနော်သူနားနားနေပြီးတော့တေချာနော်ဟိုပေါ့ရုံးထိုင်ပြီးတော့တေချာဟုတ်လားလာမဲ့အပြောင်းလဲတစ်ခုကိုနော်ကောင်းစွာဖြတ်သန်းနိုင်အောင်နော်လှုပ်ဆောင်နေတာဖြစ်ပါလိမ့်မယ်ဗျာနော်ဖြစ်ပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်အဲ့ဒါလေးတက်ပြောတာပါဗျာကျွန်တော်လည်းဒါဒီဖေဖော်ဝါရီ15ရက်နေ့မှာဟုတ်လားမော်လမြိုင်ကမြစ်ကြီးနားကိုကျွန်တော်ငင်းချမ်းရေးအတွက်လမ်းလျှောက်မှာပေါ့ဗျာဒါကျွန်တော်မှလည်းအခက်အခဲအများကြီးရှိပါတယ်နော်ခက်ခဲတွေအများကြီးရှိပါတယ်အမေရိကန်မှာလို့မဟုတ်ဘူးအမေရိကန်ကိုအတုခိုးတာလည်းမဟုတ်ဘူးဗျနော်အမေရိကန်မှာလို့လည်းမဟုတ်ဘူးကျွန်တော်တို့နိုင်ငံမှာနော်အများကြီးအန်ဒီရရှိတယ်ဗျနော်အန်ဒီရရှိတဲ့ကြားတွေကပဲငင်းချမ်းရေးအတွက်ပေါ့နော်ကျွန်တော်လောက်ကင်မှာပါဟုတ်လားငင်းချမ်းရေးအတွက်ငင်းချမ်းရေးဆိုတာကဒီနေ့လူငယ်လေးတွေအများကြီးတည်ကြည်ပြည့်စည်နေရတယ်နော်အဲ့ဒါတွေမဖြစ်ရအောင်ပေါ့ဗျာနော်ကျွန်တော်တို့လူကြီးတွေတည်သွားတာအကြောင်းမဟုတ်ဘူး
နော်ကျွန်တော်ကလည်းအသက်ကြီးပြီဗျာနော်ကျွန်တော်အကြောင်းတစ်စုံတစ်ခုကြောင့်ကျွန်တော်တည်သွားရင်လည်းအကြောင်းတော့မဟုတ်ဘူးနော်လူကြီးဆိုတာကျွန်တော်တို့လည်းလောကကြီးကိုဖြတ်သန်းလာပြီးပေါ့ဗျာနော်လူငယ်လေးတွေမပေးသေးစေချင်ဘူးဗျာနော်လူငယ်လေးတွေတည်နေတာအရန်ဝန်နေဖို့ကောင်းတယ်နော်လူကြီးတွေတည်ပါစေဗျာနော်အဲ့တော့ကျွန်တော်လည်းအတူဟုတ်လားတကယ်ငြိမ်းချမ်းရေးကိုဟိုလောက်ကင်နိုင်တဲ့ဖော်ဆောင်နိုင်တဲ့လူကြီးတွေလည်းနော်ပါဝင်နိုင်ဖို့ပေါ့နော်ကျွန်တော်မျှော်လင့်ပါတယ်ပါဝင်နိုင်မှုမျှော်လင့်ပါတယ်ငြိမ်းချမ်းရေးကိုလောက်ကင်နိုင်တဲ့လူကြီးတွေပေါ့ဗျာเนาะအဲ့လိုဟိုကျွန်တော်ကတော့ဒါနိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ရှင်းဖို့ပေါ့เนาะအဲ့ဒီတော့မှငြိမ်းချမ်းရေးရမယ်အကြမ်းမဖက်လမ်းစဉ်မှာငြိမ်းချမ်းရေးရမယ်အဲ့ဒီရည်ရွယ်ချက်နဲ့ကျွန်တော်လုပ်တာပါเนาะအဲ့တော့ဒီလိုဟုတ်လားလက်နက်ကင်လမ်းစဉ်နဲ့တော့ဘယ်တော့မှငြိမ်းချမ်းရေးမရတဲ့ပြင်လူငယ်တွေပဲတည်နေကြရတာเนาะလူကြီးတွေတည်ရတာမဟုတ်ဘူးပြတကယ်စစ်ပွဲမှာလူငယ်တွေပဲတည်နေကြရတာเนาะအဲ့တော့လူငယ်လေးတွေကိုမပေးသေးစေချင်ဘူးဗျာเนาะတည်စရာရှိလူကြီးတွေတည်ကြဟုတ်လားဟိုကျွန်တော်တယောက်တည်သွားလို့ဘာမှလည်းအကြောင်းမဟုတ်ဘူးဗျဘာမှလည်းဟိုတာမဖြစ်ဘူးဗျเนาะလူငယ်တယောက်တည်တာလူငယ်တယောက်နဲ့ကျွန်တော်လူကြီးတယောက်နဲ့ဆိုလူငယ်တယောက်ကတန်ဖိုးရှိတယ်ဗျကျွန်တော်ထက်အများကြီးတန်ဖိုးရှိတယ်အဲ့လိုတန်ဖိုးရှိတဲ့လူငယ်လေးတွေကိုမပေးသေးစေချင်ဘူးဗျအဲ့တော့ဒီစစ်ပွဲကြီးကိုပြီးမှရမယ်လက်နက်ကင်လမ်းစဉ်လုံနေရင်လည်းအကုန်လုံးလူငယ်လေးတွေပဲသိနေကြမယ်အဲ့တော့လက်နက်ကင်လမ်းစဉ်ကိုမလုပ်ဘဲနဲ့နိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ရှင်းရမှာပေါ့နော်ရှင်းရမယ်အဲ့ဒါကိုတကယ်ငင်းကြရေးကိုဖော်ဆောင်နိုင်တဲ့လူကြီးတွေပေါ့အစိုးရဘိုင်းကအကြီးအကဲတွေတပ်မတော်အကြီးအကဲတွေဟုတ်လားနိုင်ငံရေးဘိုင်းကနော်အကြီးအကဲတွေတိုင်းသားလက်နက်ကန်အကြီးအကဲတွေ NUG PDF ကအကြီးအကဲတွေပေါ့ဗျာအားလုံးနော်ပါဝင်စေချင်ပါတယ်ပါဝင်စေချင်ပါတယ်ဒီထဲမှာတကယ်လို့ဟုတ်လားအမတ်စုလွတ်မြောက်လာပြီးတော့ဟုတ်လားအမတ်စုပါဝင်လာရင်ပိုကောင်းတော့ဗောဗျာပါဝင်လာတယ်ဆိုတာပါဝင်တယ်ဆိုတာဟိုမော်လမြိုင်နဲ့မြစ်ကြီးနားတိလမ်းလျှောက်ဖို့ပြောတာမဟုတ်ဘူးဗျာနော်လာပြီးအားပေးတယ်ဟုတ်လား10မိနစ်15မိနစ်လောက်အတူတူလမ်းလျှောက်တယ်ဆိုလဲရပါတယ်ဗျာရပါတယ်နော်ရပါတယ်နော်အဲ့လိုမျိုးနော်အမတ်စုလည်းပြန်လွတ်လာပြီးတော့ဗောနော်ဒီဖေဖော်ဝါရီ25ရက်မတိုင်ခင်ပြန်လွတ်လာပြီးပါဝင်နိုင်ရင်တော့ပိုကောင်းပါတယ်ဗျာပိုကောင်းတယ်နော်အမတ်စုလည်းပါဝင်ပိုကောင်းတယ်အကူလှိုင်လည်းပါရင်ပိုကောင်းတယ်နော်တိုင်းသားလက်နက်ကင်နော်ခေါင်းဆောင်တွေကြီးကဲတွေပါရင်ပိုကောင်းတယ် NUG PDF တွေနော်အဲ့လိုခေါင်းဆောင်ပိုင်းတွေပါရင်အကြီးကဲတွေပါရင်ပိုကောင်းတာပေါ့ဗျာနော်ပိုကောင်းပါတယ်နော်ဒါပေမဲ့လည်းဘယ်သူပဲပါမပါကျွန်တော်ကတော့နော်တယောက်ထဲလဲရှောက်မှာပဲဗျာနော်အဲ့တော့ကျွန်တော်နဲ့တူတာနိုင်ငံသားပြည်သူများလည်းပါဝင်နိုင်ပါတယ်เนาะကိုနိုင်တယ်လို့เนาะကိုနိုင်တဲ့အပိုင်းလောက်ပေါ့ဗျာเนาะအပိုင်းလောက်မော်လမြိုင်ကမြစ်ကြီးနားဒီမနိုင်တော်မှအပိုင်းလောက်ပေါ့ဗျာเนาะဥပမာမော်လမြိုင်ကနေဖာအန်လောက်ထိပေါ့ဖာအန်ကနေသထုံလောက်ထိသထုံကနေဘီလင်းလောက်ထိပေါ့ဗျာအဲ့လိုအပိုင်းနဲ့ပါဝင်နိုင်လဲရပါတယ်เนาะဟုတ်ပြီအဲ့ဒါလေးเนาะကျွန်တော်လည်း TikTok မှာမပြောပြဘူးဗျာเนาะဒီနေ့လည်းတော်တော်အလုပ်များတယ်မနေ့တည်းကထွက်သွားတယ်ဗျာတော်တော်မိုးချုပ်မှအိမ်ရောက်တယ်ဗျာဟုတ်ကဲ့အားလုံးမြန်မာပြည်အများငြိမ်းချမ်းပါစေဗျာအားလုံးကောင်းကျိုးလူရည်ဆန္ဒများပြည့်ဝကြပါစေကျွန်တော်9မိနစ်ဆွေပါဗျာ